မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အောက်တိုဘာလ3ရက်ကြာသပတေးနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်7:00နာရီကနေစတင်ထုတ်လွှင့်နေပါပြီ။ကျမရောရွှင်ရွယ်ပါဒီနေ့မနက်နာဆင်ကြားမယ့်သတင်းတွေကတော့မြန်မာနိုင်ငံအပါအဝင်နိုင်ငံတချို့ကိုတစ်ဖက်သက်အရေးယူပိတ်ဆို့မှုတွေကိုဆန့်ကျင်ကြောင်းကမ္ဘောဒီးယားပြောတဲ့သတင်းနဲ့အတူစကောင်စီကအကူပနာနှင့်အတွင်းအကွန်ငွေကျပ်ပီလီယံ 9,300 ကျော်ရရှိဖို့ရထားတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်သတင်းတွေကိုနားဆင်ကြပါမယ်။အဲ့နောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့ပြည်တွင်သတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာပါ။ဒါအပြင်အပတ်စဉ်အစီအစဉ်ပတ်မှာတော့ဆက်သွယ်မြင့်မြတ်ချက်အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်သတင်းတွေကိုတင်ဆက်ပေးမှာပါရှင်။အစိုးရပြည်ရင်းသတင်းတွေကိုနားဆင်ကြပါမယ်။မြန်မာနိုင်ငံအပါအဝင်နိုင်ငံတချို့အပေါ်မှာတပတ်သက်အကြက်ကိုင်းပိတ်ဆို့အရေးယူမှုတွေကိုဆန့်ကျင်တယ်လို့ကမ္ဘောဒီးယားဒုတိယဝန်ကြီးချုပ်ကကမ္ဘာကုလသမဂ္ဂအထွေထွေညီလာခံမိန့်ခွန်းမှာမြန်မာရေးကိုဆက်ဆက်ပြီးပြောချိန်မှာထည့်သွင်းပြောဆိုသွားပါတယ်။ဒီကနေ့စက်တင်ဘာလနောက်ဆုံးပတ်အတွင်းမှာအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာကျင်းပခဲ့တဲ့ကုလသမဂ္ဂ89ချိန်မြောက်အထွေထွေညီလာခံမှာပါလက်စတိုင်းအစ္စရေးပြည်ပခါနဲ့မြန်မာရေးကိစ္စပြောကြားချက်ထဲကနောက်ဆုံးအချက်အနေနဲ့ပိတ်ဆို့အရေးယူမှုတွေကိုကမ္ဘောဒီးယားနိုင်ငံအနေနဲ့ကန့်ကွက်ကြောင်းပြောတဲ့မိန့်ခွန်းမှာကမ္ဘောဒီးယားဒုတိယဝန်ကြီးချုပ်ကထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။ကမ္ဘောဒီးယားကတပတ်သက်ချမှတ်တဲ့အနိုင်ကျင့်အစီအမံတွေကိုဆန့်ကျင်ကြောင်းပြတ်မှတ်ထားခံရတဲ့နိုင်ငံတွေနဲ့နိုင်ငံသားတွေကိုကြီးမားတဲ့ရိုက်ခတ်မှုရှိကြောင်းအရေးယူတန်းခတ်မှုတွေနဲ့စီးပွားရေးပိတ်ဆို့မှုတွေကထိခိုက်ခံစားမှုအလွယ်ဆုံးအစုအဖွဲ့တွေပေါ်မှာတက်ရောက်မှုရှိစေသလိုစင်စက်မပြတ်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကုလသမဂ္ဂရဲ့ဤမှန်းချက်တွေကိုလည်းအဟန့်တာဖြစ်စေတယ်လို့သူကပြောပါတယ်မြန်မာနိုင်ငံရဲ့ပြည်ပခါတွေအပေါ်မှာလည်းအလွန်အမင်းစိုးရိမ်ပြီးကမ္ဘောဒီးယားနိုင်ငံအနေနဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့အတူအာဆီယံဘုတ်သဘောတူညီချက်5ရပ်ကိုငြိမ်းချမ်းစွာအပြေရှားရေးအတွက်အဓိကအခြေခံဖြစ်လက်ခံထားတယ်လို့ကမ္ဘောဒီးယားဒုတိယဝန်ကြီးချုပ်ကပြောပါရယ်တွဲဆောင်ဆွေးနွေးရင်းနဲ့အပြည့်ခတ်ရက်စရေးအတွက်အကူအညီဖြစ်စေမယ့်အခြေအနေတစ်ခုဖြစ်ပေါ်လာဖို့အရေးကြီးကြောင်းအလေးထားပြောကြားလိုတယ်လို့လည်းဆိုပါရယ်ဒါအပြင်လူသားချင်းစာနာမှုဆိုင်ရာအကူအညီလိုအပ်ချက်နဲ့ငြိမ်းချမ်းရေးနဲ့ပြန်လည်ရင်ကြားစီအတွက်မြန်မာအရေးနဲ့မြန်မာကဦးဆောင်တဲ့နိုင်ငံရေးဖြစ်စဉ်အတွက်လိုအပ်ချက်ကိုအလေးထားပြောကြားလိုတယ်လို့လည်းဆိုပါရယ်အာဆီယံအနေနဲ့မြန်မာနိုင်ငံရဲ့အခြေအနေပုံမှန်ပြန်ဖြည့်ရေးအတွက်ထောက်ပံ့ကူညီဖို့ဦးဆောင်ကြိုးပမ်းမှုကိုဆက်လက်ဆောင်ရွက်တင်တယ်လို့လည်းဆိုပါရယ်ကုလသမဂ္ဂ89ချိန်မြောက်ထွေထွေညီလာခံမှာမြန်မာအရေးနဲ့ပတ်သက်ပြီးအာဆီယံအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့ဖိလစ်ပိုင်၊ဘရူနိုင်၊ဗီယက်နမ်နဲ့စင်ကာပူနိုင်ငံတွေကတော့ဘာမှပြောဆိုတာမရှိခဲ့ပါဘူးစစ်တပ်အာဏာသိမ်းပြီးတဲ့နောက်စကောင်စီနဲ့ကမ္ဘောဒီးယားနိုင်ငံဟာတခြားအာဆီယံနိုင်ငံတွေထပ်ပို့ပြီးတော့နှိကတ်တဲ့ဆက်ဆံရေးရှိခဲ့ပါတယ်။ကမ္ဘောဒီးယားနိုင်ငံက2022ခုနှစ်အတွက်အာဆီယံလက်ကျဥက္ကဋ္ဌနိုင်ငံအဖြစ်ဆောင်ရွက်ချိန်မှာကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကနေပြီးတော့ကိုယ်တိုင်ရောက်ပြီးစကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့ပါတယ်။မြန်မာပြည်ငြိမ်းချမ်းရေးအတွက်စကောင်စီအနေနဲ့စစ်ရေးနိုင်ငံရေးနဲ့တန်တမာရေးဆိုင်ရာလုပ်ငန်းဆောင်ရွက်ချက်တွေကိုလည်းထွေထင်းစဉ်းစားဖို့တက်ဆိုင်သူအလုံးပါဝင်ဖို့လိုတယ်လို့ကမ္ဘောဒီးယားလွတ်တော်ဥက္ကဋ္ဌဟွန်ဆန်ကပြီးခဲ့တဲ့ဩဂတ်လအတွင်းမှာပြောဆိုထားပါရဲ့ရှင်။ကချင်ပြည်နယ်ဆော့လော်မြို့ကိုအော်တိုဘားလ2ရက်နေ့မနက်9နာရီခွဲလောက်မှာကချင်လွတ်မြောက်ရေးတပ်မတော်ကအလုံးစုံသိမ်းပိုက်လိုက်နိုင်ပြီးဖြစ်ပြီးဆော့လော်နဲ့ချီပွေမြို့နယ်တို့မှာစစ်ကောင်စီကင်းစင်ပြီးဖြစ်တယ်လို့ KIA ပြောခွင့်ရသူပိုမှုကြီးနော်ဘူးကမြစမာကိုပြောပါရယ်။ဆော့လော်မြို့မှာရှိတဲ့ရဲစခန်ဌာနဆိုင်ရာရုံးတွေနဲ့စစ်ကောင်စီရဲ့ရတလ298တပ်စခန်းတွေကိုအပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဒီလိုမြို့သိမ်းတိုက်ပွဲမဖော်ဆောင်စဉ်ကပဲဆော့လော်မြို့ဟာမြို့ခွက်နဲ့တပ်ပဲကျန်ရှိပြီးလမ်းကျောတွေဖြတ်တောက်ပိတ်ဆို့ထားတာတစ်နှစ်ကျော်ရှိခဲ့ပြီးဖြစ်တယ်လို့ကချင်စစ်ရေးသတင်းရင်းမြစ်တစ်ယောက်ကလည်းပြောပါဗျ။တပ်ထမ်းမှရှိနေတဲ့စစ်ကောင်စီတပ်သားတွေဟာလည်းရဟတ်ရင်နဲ့လာချပြီးတဲ့ရိခါနဲ့ပဲအသက်ဆက်နေကြရတယ်လို့ဆိုပါဗျ။ဆော့လော်မြို့သိမ်းတိုက်ပွဲအတွက်မှာစစ်ကောင်စီစီကနေလက်နက်ခဲယံနဲ့စစ်တုပ်ပန်းတွေသိမ်းဆည်းရရှိကြောင်းသိရပေမဲ့အရေအတွက်ကိုတော့အတည်ပြုနေဆဲဖြစ်ပါတယ်။ဒါအပြင်စက်တဘာ30ရက်နေ့ညနေပိုင်းကလည်း
စောလော်မြို့နယ်အမိုင်40လောက်ပဲကွာဝေးတဲ့ခရိုင်အဆက်မြို့ရှိတဲ့ချီဖွေးမြို့ကို KIA ကသိမ်းပိုက်ခဲ့သေးတာကြောင့်တရံပတ်တစ်ခုတည်းမှာပဲမြို့နှစ်မြို့ကိုသိမ်းပိုက်ခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ဒီမြို့နှစ်ခုမှာနယ်မြေရှင်းလင်းရေးလုပ်ငန်းတွေလှုပ်ဆောင်နေတယ်လို့ဗိုလ်မှူးကြီးနော်ဘိုကပြောပါတယ်။ကချင်ပြည်နယ်ထဲမှာ KIA သိမ်းပိုက်နိုင်တဲ့မြို့ပေါင်း10မြို့အထိရှိလာပြီးဖြစ်ပါတယ်။အဲ့ဒါတွေကတော့စော်လော်ချီဖွေးမြို့တွေနဲ့အတူတရုတ်မြန်မာနယ်စပ်မြို့ဖြစ်တဲ့လွဲကျဲအပြင်ဒေါ်ဖုံးရံမြို့သက်မြို့လှစင်ဘိုအင်ဂျန်ရံစွန်ဘရာပေါ်နဲ့စာရုံးမြို့တွေဖြစ်ပါတယ်ရှင်။စကိုင်းတိုင်းပူတလင်းမြို့နဲ့မောင်းထောင်ကျေးရွာကိုစကောင်းစီကအော်တိုဘာလာ၂ရက်နေ့မွန်လွဲ၂နာရီခွဲလောက်မှာဂျက်တိုက်လျင်နှစ်စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်။မောင်းတောင်ကျေးရွာစတင်ကြောင်းနဲ့အနီးပတ်ဝန်းကျင်မှာရှိတဲ့နေအိမ်တွေပေါ်မှာကြားရောက်ပောက်ကွဲပြီးအဆောက်အုံပျက်စီးမှုတွေရှိပြီးတော့ထိခိုက်သေးဆုံးမှုအခြေအနေကိုမသိရသေးဘူးလို့ဒေသခံတွေကပြောပါရယ်ဂျက်တိုင်းလင်းရင်နှစ်စီးနဲ့ရွာကို၃ချိန်လောက်ပတ်ပြီးဘုံကျဲသွားတာပါဘုံလုံးကြီး၁၀လုံးနဲ့အထက်မှာရှိပါရယ်လူထိခိုက်သေးဆုံးမှုကိုတော့အတိမပြုနိုင်သေးပါဘူးလို့မောင်းထောင်ဒေသခံမြို့သားတို့ကမျက်စိမှောက်ကိုပြောပါရယ်စစ်တပ်ဘက်ကအထင်အရောလေချောင်းနဲ့ရမ်းမှကြောက်နေရတယ်နေကင်းကလေးကတောထဲမှာရွှေ့ပြောင်းနေရတယ်ညာပိုင်းအိတ်ကိုမအိတ်ရဘူးကြောက်လန့်နေရတယ်လို့မောင်းထောင်ရွာခန့်ကဆိုပါတယ်စစ်ကောင်းစီတဲရဲ့လေချောင်းတိုက်ခိုက်မှုရန်ကြောင့်ပူတလင်မြို့နယ်အတွင်းကအင်ဂျီ1000လောက်ရှိတဲ့မောင်းထောင်ကျေးရွာကဒေသခံ9000လောက်နေဆိုင်ရာတော်ရီထဲမှာတင်းရှောင်နေကြရပါတယ်စစ်ပြမ30ရင်းကပူတလင်မြို့နယ်အတွင်းမှာစစ်ကောင်းစီရဲ့စစ်ကြောင်းတစ်ခုလုံးကိုကာကွယ်တပ်ဖွဲ့တွေကချိန်မုံတိုက်ခိုက်ပြီးတဲ့နောက်စစ်ကောင်းစီတပ်ကအခုလိုလေချောင်းနဲ့တိုက်ခိုက်နေတာဖြစ်ပါတယ်ရှင်စစ်ကောင်စီကသူတို့လက်လွတ်ခဲ့ရတဲ့လောက်ရှိုးမြို့အခြေဆိုင်အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုမိုင်းရဲမြို့မှာပြန်လည်ဖွဲ့စည်းနေတဲ့အချိန်မှာလေးချောင်းပုံကျဲတိုက်ခိုက်နေတာကြောင့်ဒေသခံတွေစစ်ရှောင်နေကြရတယ်လို့ဒေသအတွင်းသတင်းရင်းမြစ်တွေကပြောပါရယ်စစ်ကောင်စီဟာစက်တင်ဘာလ29ရက်ညပိုင်းကမိုင်းရဲမြို့ဟိုရကျေးရွာနဲ့ကောင်းမောင်ကျေးရွာတွေကိုလေးချောင်းပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ဒေသခံပြည်သူ9ယောက်ပြင်းထန်ဒဏ်ရာရရှိပြီး9ယောက်မဆိုးရိမ်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံရွာသားတစ်ယောက်ကပြောပါရယ်ဒါအပြင်ဒီကျေးရွာတွေကိုမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA နဲ့စစ်ကောင်စီတို့နှစ်ဖက်စလုံးကစစ်အင်အားဖြစ်တင်းတာနဲ့မြေပြင်စစ်ရေးတက်မှမှုတွေလည်းရှိနေတယ်လို့ဒေသခံရွာသားကပြောပါရယ်။လက်ရှိမှာတော့မိုင်းရဲနဲ့လာရှိုးကျမှရှိတဲ့ကျေးရွာတချို့ကဒေသခံပြည်သူတွေစစ်ရှောင်နေကြပြီးဖြစ်ကြောင်းနဲ့စားနပ်ရိက္ခာလိုအပ်ချက်တွေလည်းကျုံ့တွေ့နေရတယ်လို့ဒေသခံတွေကပြောပါရယ်။စစ်ကောင်စီဟာလာရှိုးမြို့နဲ့အတူအရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခါကိုပြီးခဲ့တဲ့ဩဂတ်လတည်းက MNDAA ကသိမ်းပိုက်ယူခဲ့ပြီးတဲ့နောက်ရမခအသက်ကိုမိုင်းရဲမျိုးမှာပြန်လည်ဖွဲ့စည်းနေကြောင်းနဲ့မိုင်းရဲကိုစိန်အားဖြစ်တဲ့မှုတွေဇက်တိုက်ပြုလုပ်နေတယ်လို့မြေပြင်သတင်းရင်းမြစ်တွေစစ်ကောင်စီထောက်ခံသူတွေရဲ့ပြောဆိုမှုနဲ့အတူမြေပြင်သတင်းအချက်အလက်တွေကိုရရှိထားတဲ့ CDM ဘူကြီးစင်ယွန်ရဲ့ပြောဆိုချက်တွေအရာသိရပါဗျ။မိုင်းရဲမှာအခြေပြုထားတဲ့ရမခတိုင်းမှုကတော့ဗိုလ်ချုပ်ညင်ကျော်ထွန်းဖြစ်ပြီးစိန်အား2000နဲ့3000ကြားဖြစ်တင်းထားပြီးဖြစ်ကြောင်းမြေပြင်အချက်အလက်တွေနဲ့တက်တွင်သတင်းပေးပို့ချက်တွေရဲ့အချက်အလက်တွေကိုကိုးကားပြီးစီရီယံဘူကြီးဆင်ယောကပြောပါရယ်မိုင်းရဲမျိုးဟာလာရှိုးမျိုးရဲ့အရှိတောင်ဘက်မိုင်60အကွာမှာရှိပါရယ်လက်ရှိနှစ်ဖက်စည်ရီတက်မာနေပြီးဘုံကျဲတိုက်ခိုက်ခံရတဲ့ဟိုရကျေးရွာဟာမိုင်းရဲကနေလာရှိုးမျိုးကိုသွားတဲ့လမ်းမှာတည်ရှိပါရယ်လာရှိုးမျိုးကိုဝင်ရောက်လို့ရတဲ့လမ်းကြောင်းတွေထက်ကလာရှိုးတီဘောလာရှိုးသိန်းနီလာရှိုးနံမရိုလမ်းတွေမှာတိုက်ပွဲတွေကြောင့်လမ်းမဆက်သွယ်ရေးပြတ်တောက်နေပြီးလာရှိုးမိုင်းရဲလမ်းပဲကျန်ရှိနေတာဖြစ်ပါရယ်ဒါအပြင်တိန်နေမြို့နယ်နံမရိုမြို့တွေကိုမြောက်ပိုင်းညင်တော်မဟာမိတ်တွေကသိမ်းပိုက်ထားပြီးဖြစ်ကတီဘောမြို့မှာလည်းပြင်းထန်တိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒါကြောင့်လာရှိုးကိုပြန်လည်ဝင်ရောက်နိုင်တဲ့တခုတည်းသောလမ်းကြောင်းဖြစ်တဲ့မိုင်းရဲမြို့မှာအရှိမြောက်တိုင်းစစ်ဌာနချုပ်ကိုပြန်လည်ဖွဲ့စည်းနေတာဖြစ်တယ်လို့စစ်ရေးအကဲခတ်တွေကသုံးသပ်ပြောဆိုကြပါတယ်။မိုင်းရဲမြို့ကိုရှမ်းပြည်တွတ်တက်ရေးပါတီရှမ်းပြည်တက်မရော SSPP SSA တပ်ဖွဲ့ဝင်တွေထောင်နဲ့ချီဝင်ရောက်နေရာယူထားတယ်လို့ SSPP ကပြီးခဲ့တဲ့ဇူလိုင်လထဲမှာထုတ်ပြန်ခဲ့ပါတယ်။အရင်နောက်အခုစက်တင်ဘာလတည်းမှာတော့ SSPP တွေမိုင်းရဲမျိုးကနေအင်အားပြန်လဲရှော့ချနေကြောင်းနဲ့စစ်ကောင်စီတပ်တွေပုံမနေရယူလာတယ်လို့ဒေတာအတွင်းသတင်းဌာနတွေကဖော်ပြထားကြပါတယ်ရှင်။အခု 2024-2025 ဘဏ္ဍာနှစ်အတွင်းစစ်ကောင်စီအနေနဲ့အခွန်ငွေ7ဘီလီယံ 9,300 ကျော်ရရှိဖို့ရထားကြောင်းစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနရဲ့သတင်းအချက်အလက်တွေရသိရပါတယ်။ပြီးခဲ့တဲ့ 2023-2024 ဘဏ္ဍာရေးနှစ်မှာနိုင်ငံတော်အနေနဲ့အခွန်ငွေကျပ်8052ဘီလီယံကျော်ရရှိဖို့ရထားခဲ့ပြီးအခုဘဏ္ဍာနှစ်မှာတော့ငွေကျပ်9388ဘီလီယံကျော်အထိတိုးမြှင့်ရရှိဖို့ရထားတယ်လို့သိရပါဗျ။
ပြည်ရင်းထွက်ကုန်နဲ့ပြည်သူတွေပေါ်တုံးဆွဲမှုအပေါ်ကောက်ခံတဲ့အခွန်အကောင်းမှာရင်းမျိုးကိုကုန်သွယ်လုပ်ငန်းကွန်ပါမစ်ကြီးမော်တော်ယဉ်ရင်းမောင်းလိုင်စင်လုပ်ငန်းလိုင်စင်ဆိုင်ရာအခငွေရုံးခွန်နဲ့တစိကောင်းကွန်အထူးကုန်စည်ကွန်စတဲ့အမျိုးအစားတွေပါဝင်ပြီးအခုနှစ်မှာငွေကျပ်4.9ဘီလီယံကျော်အထိရရှိဖို့ရထားတယ်လို့သိရပါတယ်အကောက်ခွန်ကလည်းငွေကျပ်460ဘီလီယံကျော်ရရှိဖို့ရထားတယ်လို့နိုင်ငံပိုင်တယံစာတထုတ်ယူသုံးစွဲမှုအပေါ်ကောက်ခံတဲ့အခွန်အကောက်ကနေငွေကျပ်960ဘီလီယံကျော်ရရှိဖို့ရထားတယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီလက်အောက်ခံပြည်တွင်းခွန်များဦးစီးဌာနကထုတ်ပြန်တဲ့2024ခုနှစ်အခွန်နှစ်ပတ်လည်စီရင်ခန်းစာအရ2023-2024ဘဏ္ဍာရေးနှစ်အတွင်း3890ဘီလီယံရရှိခဲ့တယ်လို့သိရပါတယ်။ဝင်ငွေကွန်ဟာစစ်ကောင်စီရဲ့အဓိကအခွန်ငွေရရှိနေတဲ့အရင်းမြစ်တစ်ခုဖြစ်ပြီး2023-2024ဘဏ္ဍာရေးနှစ်အတွင်းအဆိုပါဌာနကကောက်ခံခဲ့တဲ့စုစုပေါင်းအခွန်ငွေပမာဏရဲ့44ရာခိုင်နှုန်းနဲ့ညီများပါတယ်။ဆက်အနာသိမှုနောက်ဆက်တွဲအခွန်မဆောင်တဲ့လှုပ်ရှားမှုတွေကြောင့်အစောပိုင်းနှစ်တွေမှာစစ်ကောင်စီအနေနဲ့အခွန်ရငွေကျဆင်းခဲ့ပေမဲ့2022-2023ဘဏ္ဍာရေးနှစ်ကစလို့အခွန်ရငွေတွေပြန်လည်တိုးမြင့်ရရှိလာနေပါတယ်။စစ်ကောင်စီဟာ2023ခုနှစ်အောက်တိုဘာလ1ရက်ကစပြီးပြည်ပရောက်မြန်မာနိုင်ငံသားတွေစီကနေဝင်ငွေကုန်ကောက်ခံဖို့ပြည်ထောင်စုအခွန်အောက်ဥပဒေကိုပြင်ဆင်ခဲ့ပါတယ်။ပြည်ပရောက်နိုင်ငံသားတွေအနေနဲ့အခွန်ဆောင်ထားကြောင့်အထောက်အထားမပြနိုင်ပါကနိုင်ငံကူးလက်မှတ်ရုပ်သိမ်းတာတက်တန်းတိုးမပေးတာပြည်ပထွက်ခွာခွင့်ပိတ်ပင်တာတွေအပြင်အခွန်ဥပဒေအရပါအရေးယူခံရနိုင်ပါတယ်။နိုင်ငံအတွင်းစီးပွားရေးကျဆင်းမှုပြည်ပရင်းနှီးမြှုပ်နှံမှုကျဆင်းမှုနဲ့ကာကွယ်ရေးအသုံးစရပုံမှုသုံးစွဲဖို့လိုအပ်နေတာတွေကြောင့်စစ်ကောင်စီအနေနဲ့ဘဏ္ဍာငွေရရှိနိုင်မဲ့နည်းလမ်းတွေကိုအပြင်းထန်ရှာဖွေနေတာလည်းဖြစ်ပါတယ်။နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ထိုင်းနိုင်ငံဘန်ကောက်မြို့စင်ဂျီဖုံးမှာအော်တိုဘားလ၁ရက်နေ့နေ့လယ်ပိုင်းကဖြစ်ပွားခဲ့တဲ့ကျောင်းသား40ကျော်လိုက်ပါလာတဲ့ဘတ်ကားမိလောင်မှုမှာအနည်းဆုံးလူ23သေဆုံးခဲ့တယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ပါတယ်။ရုပ်အလောင်း23လောင်းကိုဖော်ထုတ်နိုင်ခဲ့ကြောင်းမှုကင်းသိပ္ပံဆိုင်ရာကော်မရှင်နာထရိုင်ရွန်ဖီဝွန်ကသတင်းထောက်တွေကိုပြောကြားခဲ့ပြီးအကြောင်းရင်းကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့ဆိုပါတယ်။ကျောင်းသား16ဦးနဲ့ဆရာ3ဦးတို့ကိုဆေးရုံကိုပို့ဆောင်ကူတာခဲ့တယ်လို့ပို့ဆောင်ရေးဝန်ကြီးစူရိယာဂျန်ဂရွန်ဂရန်ဂစ်ကပြောကြားခဲ့ပါတယ်။တွေ့ရှိရတဲ့ရုပ်အလောင်း23လောင်းနဲ့က7ဦးဟာအမျိုးသားဖြစ်ပြီး9ဦးမှာအမျိုးသမီးဖြစ်ပြီးကျန်9ဦးမှာခွဲခြားနိုင်ခြင်းမရှိသေးဘူးလို့ဆိုပါတယ်။ကျောင်းသားတွေဟာမြို့မြောက်ဘက်ကီလိုမီတာ250-155မိုင်အကွာမှာရှိတဲ့အိုထိုင်းဌာနပြည်နယ်ဝက်ခေါင်ဖရယာဆန်ခရန်ကျောင်းကကွင်းစင်းလေးလာမှုပြုလုပ်ဖို့ထွက်ခွာလာတာဖြစ်တယ်လို့ဝန်ကြီးချုပ်ပေတွန်တန်ရှင်နာဝက်ထရာကပြောကြားခဲ့ပါတယ်။အသက်ဆုံးရှုံးခဲ့ရတဲ့ဆီယာမ3ဦးရဲကဆီယာမခနော်ဝန်ဆရီပွန်ဟာကျောင်းသားငယ်ကိုပွေပိုက်လျက်တိဆုံးနေတာကိုကယ်ဆယ်ရေးဝန်ထမ်းတွေကတွေ့ရှိခဲ့ရပါတယ်။ကားမိလောင်တဲ့အချိန်မှာသူမမိခင်ကသူမကိုဖုန်းခေါ်ဖို့ကြိုးစားခဲ့ပေမဲ့ဖုန်းပြန်ဖြေခြင်းမရှိခဲ့ပါဘူး။သူမဟာစက်တင်ဘာလ26ရက်နေ့မှာပွဲနင်းသပင်အခမ်းအနားတက်ရောက်ခဲ့ခြင်းဖြစ်ပြီးမိခင်နဲ့အတူတောက်ပပြုံးရွှင်စွာဓာတ်ပုံရိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။ဘတ်ကားဟာဘန်ကောက်မြို့မြောက်ဘက်အဝေးပြေးလမ်းမကြီးကိုပိုင်းခြားထားတဲ့ကွန်ကရစ်အတားအဆီးကိုတိုက်မိပြီးရှေ့တာယာခွဲသွားကြောင်းမျက်မြင်သက်သေတွေရဲ့ပြောကြားချက်အရသိရပါတယ်ရှင်။ဒီကနေ့ရနောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်။အခုဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာကိုတင်ဆက်ပေးသွားမှာပါ။လူတို့ဘဝစိတ်လုံခြုံမှုပျောက်ဆုံးစေတဲ့လေကြောင်းအန္တရာယ်အကြောင်းသတင်းလွှာကိုနားဆင်လိုက်ရအောင်ပါရှင်။နိုင်ငံနဲ့တော်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစကောင်စီဘက်ကအရှုံးများပြီးစိုးမိုးနယ်မြေတွေလက်လွတ်လာရတာနဲ့အမျှလေကြောင်းအသုံးပြုပြီးတော်လင်ရေးတပ်တွေကိုတမကဒေသခံတွေကိုပါပစ်မှတ်ထားတိုက်ခိုက်လာပါတယ်။ဒါကြောင့်ဒေသအများအပြားကပြည်သူလူထုဟာလည်းစကောက်စီရဲ့လေကြောင်းတိုက်ခိုက်မှုအန္တရာယ်ကိုစိုးဝါးစွာရင်ဆိုင်လာကြရပါတယ်။ကိုကန့်တက် MNDA ထိန်းချုပ်ပြီးအုပ်ချုပ်ရေးလည်ပတ်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းကလာရှိုးမြို့ဟာဆိုရင်ဩဂတ်လ30ရက်နေ့ကနေစက်တင်ဘာ30ရက်နေ့အတွင်းစကောက်စီရဲ့လေကြောင်းတိုက်ခိုက်မှု10ချိန်ထပ်မံခံခဲ့ရတာဖြစ်ပါတယ်။စက်တင်ဘာ22ရက်နေ့ကစတင်ပြီးစက်တင်ဘာ30ရက်နေ့အထိစကောက်စီကလာရှိုးမြို့ကိုလေကြောင်းတိုက်ခိုက်မှုတွေနေ့စဉ်နေပါပြုလုပ်ခဲ့တာဖြစ်ပါတယ်။စက်တင်ဘာ28ရက်နေ့နောက်ပိုင်းကစတင်လို့လာရှုံမြို့မှာစကောက်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကအရသာပြည်သူတွေနေထိုင်ရာနေအဆောက်အဦးဈေးနဲ့
လူနေရပ်ကွက်တွေကိုသာဥတီတိုက်ခိုက်ခဲ့တာဖြစ်တယ်လို့လာရှုံမြို့ဒေသခံတို့ကပြောပါရယ်ဒီလိုနေစဉ်ရဲ14ချောင်းတိုက်ခိုက်မှုအနေကိုရင်ဆိုင်လာရတဲ့အခါနေစဉ်သွာလာလှုပ်ရှားနေထိုင်ရမှာစိတ်မလုံခြုံမှုတွေကိုအချိန်နဲ့မျှခံစားနေကြရတယ်လို့လာရှုံဒေသခံကပြောပါရယ်ဒီညဆိုရင်ခီးတဲ့လေရင်တွေကဒီလာရှုံးမှဆိုရင်ဒီနိုင်ငံခြားလေချောင်းလည်းဖြတ်တယ်လေဒါပေမဲ့လေရင်တန်ကြားရင်ရောလို့မျိုးကြောက်ညာမှာဘာလေရင်မှမတိဘာလေရင်ဖြစ်ဖြစ်ကိုကြောက်နေရအဲ့လိုမျိုးဖြစ်အတန်ကြားနေကြောက်စိတ်မလုံခြုံမှုကတော့ဘယ်လောက်ရှိလဲဆိုရင်တရားရှိတရားရခိုင်နှောင်းနှောင်းကတော့စိတ်မလုံခြုံပဲအဲ့လိုမျိုးဖြစ်နေတာပေါ့နော်ဘာလို့မဆိုဒီလေရင်တန်ကြားနေတော့ကြောက်ကြတာမကြောက်တဲ့လူတော့မရှိဘူးလာရှုံးမျိုးဒေတာခန့်တွေကစက်တင်ဘာလအစောပိုင်းကာလတွေမှာဒေတာအတွင်းမြပြင်တိုက်ပွဲတွေမရှိတော့တဲ့အပြင်ကိုကန့်တက် MNDA တက်ရဲ့ထိန်းချုပ်မှုအောက်မှာမြို့ဟာပြန်လည်လဲပတ်စာပြုတ်နေပြီဖြစ်တာကြောင့်စစ်ဆောင်နေရဒေသအသီးသီးကနေနေရပြန်လာခဲ့ကြတာဖြစ်ပါတယ်။အဲ့နောက်မှာတော့ဈေးစည်းရုံတွေကပုံမှန်လဲပတ်ခဲ့ပြီးရက်စင်မီနဲ့အင်တာနက်လိုင်းတွေလည်းပြန်လည်ရရှိခဲ့ပါတယ်။ဒါပေမဲ့စက်တင်ဘာ28ရက်နေ့ကစတင်လို့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကအရက်သားပြတ်မှတ်တွေကိုပုံမှန်ဦးတည်လာတဲ့အခါဒေသခံတွေကမြို့ကိုဆုံးခွာလို့နောက်တစ်ချိန်တင်းရှောင်နေကြပြီလို့လာရှုဒေသခံကပြောပါတယ်။အဲ့လိုရွှေပြောင်းမှုဆိုရင်အခုကကြတော့ကားခရရတဲ့အရန်စိတ်ကြီးအောင်တက်စီတဲ့ဈေးကြီးရဆိုဘေးမှမတော်နိုင်တဲ့လူတွေကတော့ဒီမှာပဲနေရတာပေါ့ဆက်ပြီးတော့တွားချင်ပေမဲ့လည်းမတွားနိုင်ဘူးအဲ့လိုမျိုးတွေလည်းရှိတယ်။အဲရေဈေးရုံရှိနားနဲ့ဈေးနားလည်းအဲ့နားနည်းနည်းပဲပေါ့နော်။ကျန်တဲ့နားဆို6ကတ်သွားပြီဘာမှမရှိတော့6ကတ်နဲ့ကားလည်းရစီဆိုင်ကမီလူလည်းမရှိဘူး။ညဆိုပုံဆိုကလာအတွင်းဒီကြောင့်တိုက်ခိုက်မှုတွေအောက်မှာလာရှုဒေတာတွင်ဒေတာခန့်ပြည်သူ၈ဦးသေဆုံးခဲ့ပြီးအများပြားထိခိုက်မှုရှိပါတယ်။စကောင်စီကလာရှုံမျိုးကိုတောင်မှကရှမ်းပြည်နယ်အတွင်းကတီဘောမျိုးတိန်နီမျိုးနောင်ချုံမျိုးမိုင်းရဲမျိုးတို့ကိုလည်းဒီသတင်းပတ်အတွင်းမှာလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။ဒါအပြင်စကိုင်းတိုင်းကောလင်းမျိုးနယ်ကိုလည်းစကောင်စီကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်နေ့ရက်အတွင်းမှာပြည်သူ၈ဦးသေဆုံးပြီး၁၉ဦးထိခိုက်ခဲ့တယ်လို့ကောလင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်ရင်းနှစ်ကစက်တင်ဘာ30ရက်နေ့မှာထုတ်ပြန်ထားပါတယ်။ကမ်းပလူမြို့နယ်အတွင်းကကြေးရွာတွေကိုလည်းစက်တင်ဘာ28ရက်နေ့နဲ့28ရက်နေ့တို့မှာစစ်ကောင်စီကဒရုန်းနဲ့လေကြောင်းကနေပုံကျဲချခဲ့တဲ့အတွက်မင်းရဲ့ရွယ်ကလေးငယ်အပါဝင်ဒေသခံပြည်သူ6ဦးသေဆုံးခဲ့ရပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်မှာဆိုရင်လည်းဩဂတ်လ9ရက်နေ့ကနေစက်တင်ဘာ24ရက်နေ့အတွင်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှု44ကြိမ်ပြုလုပ်ခဲ့တာကြောင့်လူနေအိမ်တွေနဲ့စာတင်ကြောင်ပြတ်စေခဲ့ရပါတယ်။ဒီလိုစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့အတူပရိပခမလုံခြုံမှုအစိုးရအပြုံလိုက်နေရဲဆုံခွာတင်းရှောင်ရမှုဆင်းရဲနွမ်းပါမှုနဲ့ကျန်းမာရေးပညာရေးအပါအဝင်အရေးကြီးဝန်ဆောင်မှုတွေပြတ်တောက်နေတာတို့ကြောင့်မြန်မာနိုင်ငံရဲ့ကလေးတငယ်အနာဂတ်မျိုးဆက်တွေကအနေနဲ့ကြားရောက်နေပြီဖြစ်ကြောင်းကိုလည်းအခု2024ခုနှစ်အတွင်းမှာ UNICEF မြန်မာကဖော်ပြထားပါတယ်။ပြီးခဲ့တဲ့ဇွန်လ4ရက်နေ့စကိုင်းတိုင်းမင်းကင်းမြို့နယ်မတော်ရွာကစည်ရေးပြမှတ်မှုတဲ့မင်္ဂလာဆောင်အခမ်းအနားတစ်ခုကိုစကောင်စီကလေကြောင်းပုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသာ29ဦးသေဆုံးပြီး60ကျော်ဒဏ်ရာရခဲ့ပါတယ်။ဒီလေကြောင်းတိုက်ခိုက်မှုကိုကြုံတွေ့ခဲ့ရတဲ့မင်းကင်းမြို့နယ်မတော်ရွာကအမည်မဖော်ပြလို့သူဒေသခံတူကတော့လေရင်ကိုကြောက်ရတာကြောင့်အချိန်လေးလကျော်ကြာမြင့်လာတဲ့အထိညစဉ်ညတိုင်းစိတ်ဖြောင့်အောင်မအိပ်ရဲတော့ကြောင်းနဲ့ကြောက်စိတ်ကြောင့်ကျန်းမာရေးထိခိုက်နေပြီဖြစ်ကြောင်းပြောပါရရှင်ဒီကနေ့ရကုန်စင်တော်နေကိုနားဆင်ခဲ့ကြရတဲ့အပြီးမှာတော့စက်တံမင်းမြတ်ချက်အစီအစဉ်ကိုထုတ်လွှင့်သွားမှာပါဖီအားမြင့်တက်မှုတွေအောက်ကထိုင်းရောက်မြန်မာလူသားတွေအကြောင်းနဲ့ပတ်သက်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FVD ရဲ့ညွှန်ကြားရေးမှူးဦးထူးချစ်ကိုမြစီမာတရင်ငန်းစီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းကဆက်သွယ်မေးမြန်းထားတဲ့အစီအစဉ်ကိုနားဆင်ကြားမှာပါရှင်ဒီကနေ့ exclusive interview မှာကျွန်တော်တွေ့ဆုံမေးမြန်းသွားမှာတော့ထိုင်းနိုင်ငံမှာအခြေစိုက်ပြီးတော့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်မှုတွေလှုပ်ဆောင်နေတဲ့သူရဲ့အဖွဲ့ကတော့ပညာရေးနဲ့ဖွံ့ဖြိုးတိုးတက် Foundation for Education and Development အမှုဆောင် Director ဦးတူချစ်ဖြစ်ပါတယ်ဦးတူချစ်ကဒီပညာရေးအေးနဲ့ပတ်သက်တဲ့နယ်ပယ်မှာလုပ်ကိုင်နေတာနှစ်20ရှိသွားပါပြီထိုင်းနိုင်ငံရဲ့ရွှေပြောင်းလုပ်သားတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေမှုတွေကလည်းဒါတော်လေးကိုအတွေ့အကြုံနေများပြတဲ့သူဖြစ်ပါတယ်မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါခင်ဗျတိတ်မကြသေးဘူးပေါ့လေထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတယ်မြန်မာတန်ရုံးရှိမှာထိုင်းနိုင်ငံသားတချို့ကနေပြီးတော့
မြန်မာပြည်ကရွှေပြောင်းလောက်သားတွေအရှိနဲ့ပတ်သက်ပြီးတော့ဆန္ဒပြကြတာတွေရှိတယ်ကန့်ကွက်ဆန္ဒပြတာပေါ့ကျွန်တော်သတိထားမိတော့အဲ့လိုမျိုးဖြစ်တဲ့ဟာကနည်းနည်းထူးခြားမှုရှိတယ်အဲအဲ့တော့ဘလောက်စိုးရင်ရလဲဒီအခြေအနေကကျွန်တော်တို့မြန်မာပြည်ရဲ့ရွှေပြောင်းလောက်သားတွေအတွက်ဘလောက်စိုးရင်ရလဲခင်ဗျဟိုကျွန်တော်တို့ပေါ့နော်ဒါထိုင်းနိုင်ငံမှာဒီကျွန်တော်တို့ foundation ကိုယ်တိုင်မလွတ်ခင်တဲ့ဟိုကကျွန်တော်ထိုင်းနိုင်ငံမှာနေတာနှစ်30ကျော်လောက်ရှိပြီလို့ပြောလို့ရတာပေါ့ဒါပရမတ်ဦးဆုံးကျွန်တော်တို့အနေနဲ့ကလည်းဒါအင်မတန်စိုးရင်လဲကျွန်တော်တို့တော်တော်ရှော့ရတဲ့ဟာမျိုးပေါ့နော်ဒါဒီတန်ယုံမှာလာဆန္ဒပြရဲဆိုတော့တန်ယုံကိုဆန္ဒလာမပြခင်မှာသူတို့နိုင်ငံခြားရေးဝန်ကြီးဌာနကိုကန့်ကွက်စာတောက်ပို့တာဒီအဖွဲ့တွေပဲဖြစ်တယ်အဲ့ဒီကန့်ကွက်စာမှာတော့သူတို့တောင်းဆိုတဲ့အချက်ဟိုပါ၈ချက်ပေါ့နော်ဟိုကျွန်တော်တို့ပူဆိုးနေတာပို့ပြီးတော့ပထမဦးဆုံးကျွန်တော်တို့ကလေ့လာမိတာကဒီကျွန်တော်တို့ဒီကျွန်တော်တို့မြန်မာမုံဒီယူလို့ပဲပြောပေါ့ကျွန်တော်အများအားပြောပါတယ်လို့မြန်မာပြည်အဆိုမဘာတာလို့ကျွန်တော်ဟိုပါဒီဟို669လို့လူမျိုးပုံစံမျိုးတွေလို့မြင်ရတယ်ဒါပေမဲ့သွားသတိထားမိတာကဟိုတာမန်ထိုင်းပြည်သူပြည်သားတွေကြီးပဲမဟုတ်ဘူးအဓိကကျွန်တော်တို့သူတို့နောက်ွယ်မှာဒဇွန်တရာဥပဒေကိုနားလည်တယ်နောက်နိုင်ငံရေးသမားတွေတကယ်လို့မီဒီယာကိုစနစ်တကျအသုံးချနိုင်တဲ့လူတွေကိုယ်တိုင်ကပါဏာမျိုးတွေတွေ့ရတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ပို့ပြီးတော့ဟိုအနေရကြီးရလို့ကျွန်တော်ကပြောလို့ရပါတယ်ဒါဆိုရင်ဒီလိုမျိုးနားလည်တဲ့လူတွေပါတဲ့အတွက်ပို့ပြီးတော့ strategic ဖြစ်တယ်ပေါ့နော်အဲ့တော့ तू ကဥပဒေနားလည်တယ်ဆိုတော့ဘလို့ဟိုဘလို့ကိစ္စကိုကျွန်တော်တို့ပြောလို့ရမှာတော့ခင်ဗျာဥပမာအဖြစ်ပြောကျွန်တော်တို့ဒါမြင်တာတာပေါ့ဥပမာအဖြစ်ဒီကလေးမွေးပြီးတဲ့ဒီကလေးထိုင်းနိုင်ငံမှာကလေးမွေးတယ်ဆိုတော့ဒီအဲ့ကတူမွေးစင်းနဲ့နောက်ပိုင်းသူဥပဒေသူကမှာဒီသူနိုင်ငံသားဖြစ်ရှောက်လို့ရတယ်ဆိုတဲ့ဟာမျိုးပါဟိုအချို့မဲဆောက်နာမှာရှိတဲ့ဒီဆန္ဒပြတာလို့အဲ့ဒါကန့်ကွက်တာလို့နောက်တစ်ခုကပိုရေးကြည့်တာသူတို့ဒီ CRC ပြဒီเออกุลตมกဆိုင်ကလေးသူငယ်များအခွင့်အရေးပေါ့ CRC ကိုလက်မှတ်ထိုးထားတယ်92ခုထက်ကပေါ့เนาะကျွန်တော်မလွယ်ဘူးဆိုရင်အဲ့ဒီမှာ article 22ထင်တယ်ဗျအဲ့ဒါရှိတာကသူကဆိုင်းငံ့ထားလို့ရတယ်အချို့ဟာတွေကကျွန်တော်ပြပြဝဝကျွန်တော်တို့လောက်ဆံမလို့သေးဘူးဆိုလို့ကျွန်တော်ကလူမှုရေးပညာရေးကိစ္စတွေဒီကျွန်တော်တို့နိုင်ငံမဲ့ဒုက္ခတွေတွေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဒါတွေကဒါပေမဲ့လည်း UN တော့သူတို့လက်မှတ်ထိုးတော့အဲ့ဒါလေးပါအကုန်လုံးလက်မှတ်ထိုးတော့ပြောတယ်ဒါပေမဲ့သူတို့လည်းပြန်ပြီးတော့ဟိုစီစစ်နေတာပေါ့เนาะဒါကိုအစောပြဆန္ဒပြတဲ့လူကအဲ့ဒါကိုစီစစ်ဖို့အဲ့ဒါကိုလက်မမထိုးဘူးဆိုတော့ဗျာတောင်းတောင်းကျွန်တော်တို့ပြောတယ်ဒီဟိုသူတို့ရဲ့လုပ်ငန်းကိုင်ငန်းလေးကိုလုလို့ဟိုမကျေနပ်တဲ့တာမန်ထိုင်းလူမျိုးတွေကြီးပဲမဟုတ်ဘူးတကယ်ကိုစနစ်တကျနဲ့ကျွန်တော်တို့လုပ်နေတာမျိုးပုံစံမျိုးတွေကျွန်တော်တို့တွေ့ရလို့ဒါကြောင့်မလို့ကျွန်တော်ကပူဆိုးရိမ်နေလို့ပြောတာပါဗျာဟုတ်ကဲ့ဒီစာထုတ်တဲ့အဖွဲ့နော် CSO တွေဒီရပ်အဖွဲ့စည်းတွေနောက်ဆန္ဒပြတဲ့အဖွဲ့ဒါအကုန်လုံးအတူတူပဲပေါ့သူတို့တွေတောင်းဆိုတဲ့ရှေ့ချက်ကတကယ်လက်တွေ့ရဖြစ်နိုင်လားအကောင့်တွေပေါ်ဖို့ထိုင်းဆိုရအနေနဲ့အကောင့်တွေပေါ်ဖို့ကျွန်တော်တချို့မီဒီယာတွေလည်းပြောပြပါပြီဟိုကျွန်တော်တို့ပြောတာထဲတချို့ထိုင်းလူမျိုးတွေထိုင်းလုပ်ငန်းရှင်တွေကိုထိုင်းကလည်းထွက်ပြောတာမျိုးတွေလည်းကြားနေရပါပြီဒါကြီးကလက်တွေ့လုံးဝအဆင်မပြေနိုင်တဲ့ဟာတွေပေါ့လားနော်ထိုင်းအနေနဲ့လည်းနိုင်ငံတကာမှာမျက်နှာပြရမယ့်ဟာမျိုးတွေဖြစ်လာနိုင်တယ်ဒါဥပမာအဖြစ်ဟိုကိုဝင်ဆောင်ကျွန်တော်ရှစ်ပြောင်းအလုပ်သမားတွေကိုကိုဝင်ရှိတယ်ဆိုတာနဲ့ဗမာပြည်ပြန်ပို့ပြီးတော့ကိုဝင်ဂိတိမိဖွားရမယ်ဆိုတဲ့ဟာမျိုးတွေပါတယ်အဲ့ဒါကြီးကဘယ်လိုမှမဖြစ်နိုင်နဲ့အဲ့လိုပေါ့အဲ့လိုမျိုးထိုင်းဟိုစူးအနေနဲ့ဒါတောင်းတောင်းလှုပ်လို့ချင်တော့မှအခက်ခဲရှိနိုင်တဲ့ဟာတွေနောက်တစ်ခုကပို့ဆိုးတာဥမာဟို3လပေါ့ဗျာဒီနေဇက်ဖြတ်ကျော်တဲ့ဟာပြီးတာရှိတယ်3လခဏလှုပ်မယ်နေဇက်ကိုဖြတ်ပြီးလို့ရှိရင်ပြန်လှုပ်ပေါ့အခုက तू က3လပဲပြီးလှုပ်မယ်ဗမာပြည်ပြန်ရမယ်တလဟိုမှာနေရမယ်ပြီးရင်3လလုပ်မယ်ဆိုတော့လုပ်ငန်းရှင်တွေတချို့လုပ်တွေကဘယ်လိုလုပ်သွားပြီးတော့ဟိုအဆင်ပြေပါမလဲဥပမာပြီးဟိုတယ်ခီးသွားမှလုပ်နေတဲ့အလုပ်သမားတွေက3လလုပ်ပြန်တယ်တလပြန်ဆိုသူသူဟိုတယ်ကပိတ်ရမှာလားနောက်တစ်ခုပြန်လုပ်နေတဲ့တန်လိုင်းနဲ့ပြန်ခိုင်းမယ်ဥပမာစိုက်ပျိုးရေးလုပ်နေရောဘာတွေချစ်နေတဲ့လူတွေဆိုတော့3လဆိုတဲ့ဟာလေသူတို့လည်းဟိုဖြစ်မှာဒီနေဆက်ကိုဖြတ်တာတော့ဟုတ်တယ်ကျွန်တော်တို့ဖြတ်တော့ဟို seasonal worker ပေါ့ဗျာသူတို့ဒီဘက်မှာပြောင်းမှုချိုးတဲ့ချိန်တို့စဘာကြီးတဲ့ချိန်တို့ဘာလုပ်တဲ့အဲ့ဒီမျိုးလာတဲ့ဟာမျိုးတော့ဟုတ်တယ်ဒါတော့မှသူတို့ကအခုပြီးခဲ့တဲ့24ရက်နေ့ကထုတ်ပြန်တဲ့အစိုးရဟိုဟာတဲ့မှာအဲ့တော့မှသူကရက်ကိုတိုးဖို့တော့မှအစိုးရကလုပ်လိုက်တယ်ခါတိုင်း3လပဲဆိုတော့အခုမဟုတ်ဘူး3လနဲ့မပြီးနိုင်ဘူးတချို့ဒီယာတီလိုက်လောက်ရတဲ့စိုက်ပျိုးရေးလုပ်ငန်းတွေမှာဒါကြောင့်မှသူက6လတိုးဖို့တော့မှသူတို့ခွင့်ပြုလိုက်တယ်ဆိုတော့နောက်ပြီးတော့လည်းနေရာဒေသလိုက်လိုအပ်တယ်လို့သူတို့ထပ်တိုးရှေ့တာလို့ဟိုဟာလို့ရှော့တာလို့သူတို့လုပ်မှာပေါ့နော်ဒါကျွန်တော်ပြောချင်တာကဟိုတကယ်ကိုကျွန်တော်တို့ဒီလက်တွေ့မကြတာနောက်တစ်ခုကလည်းဟိုသူတို့ရဲ့ဥပဒေနဲ့ဟိုဟာသူတို့ဒီဟိုဟာကြီးစန့်ကျင်တာရှိတယ်ဥမာသူတို့မှာ2005ခုနှစ်ထဲကကျွန်တော်ပညာရေးတွေအားလုံးတွေ့ဖြစ်ရပြီဆိုတော့ education for all ရှိပြီးသားအဲ့ဒါကလေးတွေကိုထိုင်းကလေးတွေနဲ့နှီးသူ15နှစ်ကျွန်တော်တို့ပညာသင်ခွင့်ရှိတယ်ဆိုတဲ့ဟာလीဒါကြီးကိုသူတို့မိဘတွေမှာလည်းအလုပ်ရှိတာပဲသူတို့မိဘတွေပဲသူတို့အဲ့ပညာရေးကိုတာဝန်ယူခိုင်းဆိုတော့မဖြစ်နိုင်ဘူးလीဟိုမှာသူတို့အစိုးရကဒီလွတ်တော်ကနေအတီးပြုတ်ပြီးမှဒါအကောင့်တွေပေါ်တာဟိုနှစ်ပေါင်းများစွာတည်းက
ထိုင်းနိုင်ငံရဲ့ပညာရှင်တွေတကြွလှုပ်ရှားသူတွေတကယ်စိတ်ကောင်းစေတနာရှိတဲ့နိုင်ငံသမားတွေကဒီဥပဒေကိုပြဋ္ဌာန်းဖို့ကြိုးစားခဲ့တာလေဒီဥပဒေကြီးပါတော့ပြင်ရမယ့်ဟာမျိုးတွေရှိတယ်ဒါကြောင့်မို့ကျွန်တော်ကဟိုမဖြစ်နိုင်ဘူးအခုကျွန်တော်တို့ပြောနေတယ်သူတို့ဒီထိုင်းမှာရောက်တဲ့မြန်မာအလုပ်သွားတွေရွှေ့ပြောင်းနေဒီထိုင်းမှာရောက်တဲ့မြန်မာတွေပေါ့အဲ့တော့အဲ့ဒီဟာကဘယ်လောက်သက်ရောက်မှုရှိလဲထိုင်းမှာမြန်မာတွေဘယ်လောက်ရှိနေပြီလားနောက်ပြီးတော့ဘယ်လိုလူမျိုးတွေပါအဓိကတော့ပါကျွန်တော်ပြောရဲကနှစ်ပိုင်းလို့ခွဲပြောရတော့ပူရှင်းလင်းမယ်ပေါ့နော်ဒါကျွန်တော်တို့ဒီတာမန်ပေါ့လေကျွန်တော်ကတော့အများတန်းတာမန်ဟိုရှင်းပြလို့ဒီမိုင်းနားလည်အောင်ပဲစူးစမ်းပြီးတော့ပြောတာပေါ့လေဆိုတော့ရှင်းရှင်းလေးပြောမယ်ဆိုရင်ဥပမာဖြင့်2021ပေါ့နော်ဒီအာနာမသိခင်ကာလအဲ့ဒီကာလလေးကိုနည်းနည်းပေါ့အကြံဉာဏ်လေးပြောမယ်အဲ့ဒီတော့အများအဖြစ်ကတော့ဗျာအဲ့လိုမျိုးရောထွေးတဲ့ရှင်းပြောလို့လည်းရှိတယ်ဒါပေမဲ့အများအဖြစ်ကတော့ဟိုအလုတ်လာလုတ်စားကြတာလူကအများစုလို့ပြောလို့ရတယ်သူရဲ့မြန်မာပြည်ထဲမှာအလုတ်ကန်ရှားပါလို့ပဲဖြစ်ဖြစ်အချို့နေရာတွေမှာဆက်ပြီးစစ်တမ်းခံရတယ်လူခွင့်ချိုးပေါက်ခံရတယ်အဲ့ဒီအခြေအနေမျိုးနဲ့အလုတ်လာလို့စားတဲ့တာမန်ပဲလောက်ကြတယ်စားပြီးလို့ရှင်လည်းအလုတ်လုတ်ပြီးပြန်နေသွားရလာတယ်ပေါ့နော်အခု2021ပေါ်ဒီအနာတိမ်ပြီးတဲ့အချိန်မှာကျွန်တော်တို့ပြောတာရောထွေးတဲ့ရွှေ့ပြောင်းသွားလာမှုလို့ကျွန်တော်တင်စားတာပေါ့ဗျာ miss migration ပေါ့အဲ့ဒါကိုဘာလို့ပြောလဲဆိုတော့အရင်တော့ကကျွန်တော်တို့တာမန်လာလို့စားတဲ့အလုတ်သမားတွေအပြင်မှာမှကျွန်တော်တို့အစောကပြောတဲ့ scale တွေမှာပြောမှာပေါ့အလုတ်ဒီ professional တွေကျွမ်းကျင်နဲ့အလုပ်သမားတွေပါလာတယ်ဒါတိတာထင်ရှားတာဥပမာဖြစ်ပြဟိုပညာရေးဝန်ထမ်းတွေပါလာတယ်နောက်ပြီးတော့ဒီကျွန်တော်ကျန်းမာရေးဝန်ထမ်းတွေပါလာပညာရေးဝန်ထမ်းတွေဆိုလို့ရှိရင်လည်းမူဂျူကနေဆရာဆံဖားနေကျွန်တော်တို့ဒီ professor တက္ကသိုလ်ပမောက္ခတွေပါလာတယ်အလားတူပဲကျွန်တော်တို့ဟိုတွန်နာပြုအကူကနေပြီးတော့တကယ်ကိုခွဲစိတ်ဆရာဝန်ကြီးတွေ professor တွေအစီပါလာတယ်နောက်ကျွန်တော်တို့ဒီသတင်းစာဆရာမတွေကျွန်တော်တို့အခြားကျွန်တော်တို့ဒီ engineer တွေတခြားကျွန်တော်တို့ဟိုစီးပွားရေးလုပ်ငန်းရှင်ပညာရှင်တွေတော်တော်များများပါလာတယ်ဒါပေမဲ့အဲ့ဒါကြီးကဘာဖြစ်လဲဆိုတော့လက်ရှိတည်စေထိုင်းအစိုးရကတတ်မှတ်ထားတဲ့အလုတ်လုတ်ပိုင်ခွင့်ခွင့်ပြုတဲ့ဟာတွေအလုတ်မလုတ်ခွင့်ပြုတဲ့ဟာတွေเนี่ยအများကြီးကျွန်တော်တို့ကအဲ့ဒါဆက်ဆက်နေတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီပြီးခဲ့တဲ့19ရက်နေ့ရပါတော့ဟိုចောင်းနေပိတ်ခန့်ကြီးတဲ့အချိန်မှာပဲကျွန်တော်လူခွင့်ရေးကော်မရှင်ကကျွန်တော်တို့ဒီဆွေးနွေးပွဲတစ်ခုကျင်းပတယ်အဲထိုင်းစုအားကလည်းတော်တော်ဌာနဆိုင်ရာဝန်ကြီးဌာနတော်များပါတယ်ကျွန်တော်တို့ပညာရေးလုပ်နေကြတဲ့အဖွဲ့အစည်းတွေလည်းအများကြီးပါတယ်ဆိုတော့သူတို့ကိုယ်တိုင်ကလိုက်လိမ့်နာရတယ်ဘယ်လိုမျိုးတွေသူတို့လုပ်ကောင်းမလဲတေးကြတာတော့ဆိုတော့ဥပမာထပ်ပြောပြမယ်ဆိုဥပမာပညာရေးရွှေပြောင်းပညာရေးကိုလှုပ်ဖို့ကတော့သူတို့အလုံးကသဘောတူရလို့နားလဲတယ်ဒါပေမဲ့နီးမှန်လမ်းမှန်စနစ်တကျဟိုဘက်ဒီဘက်စနစ်ကျဆောင်ရွက်ဖို့ပဲသူတို့ကအဓိကဟိုကြက်မှတ်လိမ့်မယ်လို့ကျွန်တော်ထင်တယ်အစွတ်ပြောတယ်အခုပေါ့ပြီးခဲ့တဲ့အချိန်ထိကတော့ဟိုဒီလက်မှတ်အမျိုးမျိုးနဲ့ရှိရလို့ကျွန်တော်တို့သုံးသန်းပတ်ချလဲလို့ရှိတယ်ဒါကြောင့်လှုပ်တာလို့မဟုတ်သုံးသန်းပတ်ချလဲဒါအများအမ်းပဲကျွန်တော်တို့ပြောတယ်ဒီကျွန်တော်တို့ရှိတော်လို့တမားကြီးလို့တဲ့လူပုဂ္ဂိုလ်အဖွဲ့စည်းနေအများနဲ့ခတ်မှန်းတာတော့နှစ်ဆပေါ့နော်ကျွန်တော်အနည်းဆုံး6တန်း5တန်း6တန်းတော့ကျွန်တော်တို့တို့ရှိမှရှိပြီးသားပဲဆိုတော့အစိုးရပြောတဲ့ဟာပဲကျွန်တော်ကပူဆိုးနေတဲ့အချိန်မှာအစိုးရပြောတဲ့ကျွန်တော်အကြမ်းမြင်ခွဲခြားတဲ့အရင်ကရောက်နေရှိပြောင်းနေနောက်မှရောက်လာတဲ့ရှိပြောင်းနေတော့မှပဲဒါဗမာချင်းတော့မှပဲဟိုသဘောထားကွဲလွဲမှုတွေကျွန်တော်တို့တွေ့နေရတယ်ဟောခင်ဗျားတို့လာလို့ကျွန်တော်တို့ကအဲ့လိုဖြစ်ရတာတို့ဟာမျိုးလေဒါလည်းတကယ်လည်းဟုတ်တယ်အရင်လို့ဆိုခင်ဗျားကျွန်တော်ပြောတဲ့ဥပမာပါပဲမဲဆောက်မှာရဲဖမ်းလို့ရှိရင်တောင်အချိုးကြီးတပလင်းနဲ့လည်းရရတယ်။ဘီယာတဘူးနဲ့လည်းရရတယ်။ဥပမာလေသူတို့နားလဲကြ။အခုမရဘူးခင်ဗျ3 4တော့မပြီးရင်မလုပ်ဘူးလို့ဆိုတဲ့ဟာမျိုးတွေကြ။တာမန်ရှစ်ပြောင်းအလုပ်သမားတွေရိုးရိုးသားသားလာလှုပ်ရှားနေတဲ့ရှစ်ပြောင်းအလုပ်သမားတွေကိုလည်းကျွန်တော်မြင်နေရတယ်။သူတို့တွေ့လည်းအများကြီးထိခိုက်တယ်။အခုလိုမျိုးကျွန်တော်လူမျိုးရေးလှုပ်ဆောင်မှုတွေလုပ်တဲ့အချိန်မှာကျွန်တော်တို့တချို့တာမန်လုပ်နေတဲ့အလုပ်သမားတွေအပြင်းအောင်မထွက်ရဘူး။သူတို့အဲ့လိုမျိုးပဲဟိုအကြမ်းဖက်မှုတွေခံရမလားဟဲ့။သူတို့စော်ကားမလားဟဲ့ဆိုတော့နောက်ပြီးခဲ့တဲ့မနေ့တနေ့ရပဲကျွန်တော်တို့ဒီအယုဓယာဘက်မှာဟိုပယံဆိုင်တစ်ခုမှာအဲ့လိုမျိုးလူရောက်250လောက်ဖမ်းတော့တယ်အဲ့လိုမျိုးပေါ့တချို့ကြောင့်လက်မှတ်ရှိတယ်တချို့အလုပ်မတူတဲ့ကောင်အများကြီးပေါ့ဗျာတကယ်လို့ကြက်မှတ်မယ်ဆိုရင်တော့ဟိုရှင်းရှင်းပြောမယ်ဆိုလို့ကျွန်တော်တို့သူတို့အများကြီးကျွန်တော်တို့ပုံမှာအပြစ်ပေးအရေးယူလို့ရတယ်လीနော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့စိုးရိမ်တာပဲဒါတော့ဒီလက်ရှိကျွန်တော်တို့ဟိုမြန်မာရွှေ့ပြောင်းလုပ်သမားတွေရဲ့လက်ရှိထိုင်းနိုင်ငံမှာဒါလက်ရှိအခြေအနေပါပဲကျွန်တော်စည်ရင်းနေပြန်ကြည့်တော့2023ခုနှစ်ဖေဖော်ဝါရီလထဲမှာထိုင်းလုံမဝန်ကြီးဌာနကဒီပြန်ပြီးတော့တတိပေးတဲ့ဟာမျိုးပေါ့ဝန်အဲ့ဒါပါလဲဆိုမြန်မာလုံသားတွေနဲ့ပတ်သက်ပြီးဈေးရောင်းတာတို့ကယ်ရီဆွဲတာတို့အလှပြင်တာအနှိမ့်ကန်းနေအဲ့ဒါဒီမလုပ်ဖို့ပေါ့နော်အဲ့ဒီထုတ်ပြန်ချက်ထုတ်ပြီးတော့တိတ်မကြခင်ပါပဲစီမံချက်အနေနဲ့ဖမ်းတာအားလုံးပေါင်းတလားမပြည့်ခင်ဟိုပဲတသိန်းနောက်ဖမ်းခံရတယ်သူပြောတယ်မြန်မာလုံသားတွေအဲ့ဒီတော့အဲ့ဒီဤခါတွေကဟာတစ်ဆက်တစ်ဆက်တယ်ဟိုတိုက်ဆိုင်မှုလားဒါဟိုတကယ်
ဘယ်လိုပြောမလဲဟိုဆက်ဆက်ပြီးတော့ဖြစ်ွားနေတာလားမဟုတ်ကျွန်တော်အခုဖြစ်နေတာတွေကကျွန်တော်တို့အတွေ့အကြုံဆိုဘယ်အရာမှတော့ဒါတိုက်ဆိုင်မှုမဟုတ်ဘူးလို့ပဲတိုက်ဆိုင်မှုတော့အနည်းငယ်ရှိမယ်တကယ်တော့စနစ်တကျဟိုပြင်ဆင်နေလို့ဖြစ်တယ်သူတို့ကလည်းဘာပြောပြောသူတည်တနာစစ်တမ်းကြီးကောင်းတဲ့နိုင်ငံလည်းဖြစ်တယ်ဆိုတော့သူတို့မှတကယ်ဟိုဒီနောက်တစ်ခုကလည်းသူတို့ရဲ့လူတုအတန်ကိုသူတို့ကအရှင်ယူရတဲ့ဟိုပေါ်လည်းနီးနားရည်လည်းလောက်တာဟုတ်တကယ်လို့ထိုင်းလူမျိုးတယောက်ကတခုခုတိုင်နေဆိုသူတို့ကဘာပဲပြောပြောသွားကြည့်ရမယ်သွားစစ်ဆေးရမယ်အရေးယူရမယ်ဆိုတဲ့ဟာတွေပေါ့နော်ဆိုတော့အခုကလည်းအစောပြောတဲ့ဟာပဲဒါနေ့တိုင်းဖြစ်နေတယ်ဒါကျွန်တော်တို့လည်းကိုမြင်တာတော့ဗျာကျွန်တော်တို့လူမျိုးတွေမှာလည်းသူတို့မလုတ်ပါနဲ့လို့တားထားတဲ့ဟာတွေကိုကျွန်တော်အစောကပြောလို့ပဲတကယ်လို့ဥပဒေကိုသိရလဲဖြစ်နိုင်တယ်ဟိုတကယ်လို့မသိဘဲနဲ့လုတ်တာလဲဖြစ်နိုင်တယ်တေချာတခုကတော့ဟိုပျောင်ပျောင်တင်းတင်းကိုသူများထိုင်းနိုင်ငံရဲ့လက်ရှိတီစဲဥပဒေကိုကချိုးဖောက်တာလို့နော်ပျောင်ပျောင်တင်းတင်းကိုလူမှုကွန်ရက်တွေမှာဆိုတော့ဟိုကဒီမျိုး record တွေနဲ့သူတို့မှတ်တမ်းနေနဲ့သွားပြပြီးတော့ဖမ်းဆီးတာပေါ့လေငွေတွေကခင်ဗျားတို့ဒါမလုတ်ပါနဲ့ပြောတယ်ဥမာရှင်နောင်ဘက်မှာလည်းဒီလိုပဲကျွန်တော်တို့ဒီ local ကျွန်တော်တို့ဒေသခံများဒီတယ်ယူပို့ဆောင်ရေးသမားတွေတက္ကစီသမားတွေပေါ့ဆိုက်ကယ်သမားတွေအခုနောက်ပိုင်းလာတဲ့လူတွေမှာအစောကျွန်တော်ပြောတယ်စီးပွားရေးလုပ်ငန်းရှင်အကြီးအသေးတွေလည်းပါလာတယ်ဆိုစီးပွားရေးလုပ်ငန်းတွေလုပ်တယ်ကားတွေဆိုက်ကယ်တွေဝယ်လိုက်ပြီးတော့ကိုယ်ချင်းချင်းနဲ့ငှားစားတယ်ဆိုတဲ့ဟာတွေလည်းကျွန်တော်တို့ကျွန်တော်လည်းမြင်နေရတာပဲလေနော်ဆိုင်တွေကလည်းဒါကျွန်တော်တို့မြင်တဲ့အတိုင်းပဲဒီနှစ်နှစ်သုံးနှစ်တည်းမှာဘလူးဆိုက်ပမာဆိုင်တွေဘလူးများလာတယ်ဘန်ကောက်လိုနေရာမျိုးမှာဘလူးလဲကျွန်တော်တို့ကဒီမြန်မာဒီဘက်မှာအခုတကယ်လူကုန်တန်နေမှာကျွန်တော်တို့ဒီ Rotary Club တောင်မှာပဲမြန်မာ Rotary Club တောင်မှာဖွင့်ပြီဆိုတော့တစ်ထိုင်းမှာဆိုတော့ဒါကနောက်ထပ်သူတက်ကျွန်တော်ပြပြတယ်ဗျမိတ်ဆွေတို့တကယ်အဆင်ပြေတဲ့ club လာမျိုးဖွင့်အောင်မယ်ဆိုတော့လူတွေကအဲ့လိုမျိုးဒီငွေကြေးရှိတယ်တစုံတည်းအာဏာပိုင်နေနဲ့ပေါင်းပြီးတော့လည်းမဟုတ်တာလုပ်တဲ့မြန်မာရှိပွဲသမားတွေလည်းရှိနိုင်တယ်ဒါကတော့ကျွန်တော်တို့ဟိုရှိနိုင်တယ်လို့ပြောတော့ရှိချင်လည်းရှိပဲမရှိလည်းမဖြစ်ဘူးဒါပေမဲ့အဲ့ဒီကိစ္စတွေပါအကုန်လုံးရောချက်တယ်နောက်ပြီးတော့ဒါမျိုးတွေကိုကျွန်တော်တို့ထင်တယ်ထိုင်းကအစောကပြောတယ်ပေါ့နော်ဒီသူတို့ရဲ့စနစ်ကြတကြနဲ့ဒီပညာရှင်တွေတကယ်ကိုမီဒီယာဟိုဆူတက်တို့လူမျိုးအစားဟိုဝေဖန်ပြီးတော့ဝင်ပြောနေရတဲ့ဟာမျိုးတွေရှိတယ်။ဒါကြောင့်မို့ကျွန်တော်တို့အနေနဲ့တော့ဒါအင်မတန်မှဟိုထပ်ပြောရမယ်ဆိုရင်တော့ဒါဟိုစိုးရင်ကောင်းစိုးရင်စရာပေါ့ဗျာ။ဒါဆိုလို့ကျွန်တော်တို့ကိုယ်တိုင်းကလည်းသူများနိုင်ငံချမှတ်ထားတဲ့စီးမင်းစည်းကမ်းဥပဒေတွေနဲ့ဟိုဒလေထုံတန်းစင်လာတွေကိုတစုံတရာအတက်နိုင်ဆုံးပေါ့ဗျာ။မလိုက်နိုင်တာကြီးတော့ဒါတွေ့ရတယ်။ဒါလည်းကျွန်တော်တို့အမနာတန်ပြောရမယ်ဆိုရင်တော့ကျွန်တော်ထင်ပါတယ်အဲ့ဒီပုံမှန်ကြီးလည်းအခြေခံတယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်။အခုကမြန်မာပြည်ဘက်မှာဆရာနာသိမ်းပြီးတဲ့နောက်ပိုင်းမှာထွက်ပြေးတိတ်ရှောင်လာတာတွေလည်းရှိကြတယ်။နောက်တစ်ချက်ကစစ်မှုထမ်းဥပဒေလုတော့လည်းထပ်ပြီးတော့ထွက်ပြေးတိတ်ရှောင်လာကြတယ်။ဒီမှာရရအလုပ်တွေဝင်နေ။ဒါအပြင်မဲ့လုပ်ငန်းရှင်တွေဝင်ဟိုကပြောင်းလာတဲ့အခါမှာဒီဘက်မှာလာပြီး invest လုပ်ကြ။ကွန်ဒိုတောင်မှဒါမြန်မာဒီမြန်မာတွေကဟိုအဝယ်အများဆုံးဖြစ်နေတယ်။အဲ့တော့အဲ့ဒီနေရာတွေကကောဒီထိုင်းရဲ့လက်ရှိတည်ဆဲဥပဒေနဲ့အဲ့လိုမျိုးစုံလာတဲ့ဟာတွေကလက်ရှိတည်ဆဲဥပဒေနဲ့ဘယ်လောက်ထိချုပ်ငုံမိတယ်လဲအဲ့တော့အများဟိုဘယ်ဟာကများတော့တရားဝင်တာတရားမဝင်ရင်ဘယ်ဟာများမလဲဟုတ်ကဲ့အဲ့လိုမျိုးမိတာတော့ပူရှင်းပါတယ်အားလုံးကြတော့ကျွန်တော်တို့မှတော့တိကျမရှိဘူးဒါပေမဲ့တချို့ဟာတွေကကွန်ဒိုဝယ်တဲ့ဈေးဆိုင်ဖွင့်တဲ့စီးပွားရေးလုပ်တာလည်းဒါဥပဒေရလည်းရှိပါတယ်ဥပဒေနဲ့ထိုင်းရလည်းနိုင်ငံတကာရင်းနှီးမြှုပ်နှံမှုလည်းသူတို့အများကြီးလက်ခံထားတဲ့နိုင်ငံပဲလေဒါပေမဲ့ကျွန်တော်ပြောချင်တာကတချို့ကြတော့ဥပဒေနဲ့တော့အညီလုတ်တဲ့အဖွဲ့အစည်းတွေဟိုကွာဘာစီးပွားရေးလုပ်ငန်းလေးလည်းရှိကောင်းရှိလိမ့်မယ်ရှိလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့ရခိုင်တော့ကပြောမယ်ဆိုလို့ကျွန်တော်အများကြီးပေါ့ဗျာကျွန်တော်မလွယ်ဘူးဆိုလို့လည်းအနည်းဆုံး80 80ရခိုင်တော့ကတော့ကျွန်တော်တို့တလွဲလုံးနေရလို့တော့ကျွန်တော်တို့ဟိုပြောလို့ရမှထင်တယ်ဒါကြောင့်မလို့အားလုံးကတကြောင်မလို့အစောကပြောတဲ့လေ case လေးတွေအနည်းနဲ့များဇပင်ညက်တာအစားအချို့ကြလည်းဟိုနားလည်မှုနဲ့ဗျာနေမြေကန်ထိုင်းလူမျိုးတွေနဲ့လုပ်ငန်းရှင်နဲ့တချို့ကိစ္စလေးတွေမှာအဆင်ပြေချုံးမွေအောင်လုပ်တဲ့လုပ်ငန်းလေးတွေရှိနိုင်တယ်ဥပဒေရတော့လေဟိုဘယ်လိုပြောမလဲဟိုဥပဒေနဲ့တော့လေနည်းနည်းညှိစုံအောင်ညှိစုံမယ်သူတို့နဲ့အဆင်ပြေတဲ့လုပ်ငန်းလေးတွေလည်းကျွန်တော်တွေ့ရတယ်ဒီနော်သူတို့ခိုးဘက်ဒီဘက်အဲလူပွဲစီနှစ်ခုကြားမှာအဆင်ပြေတဲ့လုပ်ငန်းလေးတွေလည်းရှိတယ်ဒါပေမဲ့ဥပဒေရတော့တစုံတရာတော့ညှိစွမ်းရလည်းရှိနိုင်တယ်အခုကြတော့ကျွန်တော်တို့မှာသူတို့မဖြစ်မနေအဲ့လိုက်တွေကတအားများလာတယ်ကျွန်တော်မြင်လို့ရတယ်များလာတဲ့ချိန်မှာဒါသူတို့အနေနဲ့ထိုင်းလူတူကလည်းတောင်းဆိုချက်ဖြစ်တဲ့ချိန်မှာအစိုးရပြောတယ်ငကူတရားမှကျွန်တော်တို့ရွှေပြောင်းဒီတော့နိုင်ငံသားတွေကိုမုံနဲ့နောက်တော့ကျွန်တော်တို့ပြောတဲ့ဒီလက်ရဆွမ်းရောက်ကျွန်တော်တို့ဒီမျိုးချစ်ဟိုဟာတွေကဒါလှုပ်ဆော်ပေးမှုတွေနဲ့ဖြစ်ပြီးတော့အခုဆိုလို့ချင်းဒီ3-4လထဲမှာပူဆိုးလာတယ်ကျွန်တော်ကဒီထက်ပူဆိုးမှာပဲဆိုးရင်တယ်ဆိုတော့မလိုလားအပ်တဲ့ကျွန်တော်တို့ဒီဟိုအချမ်းဖက်မှုတွေအထီးဖြစ်သွားမှာကိုကျွန်တော်ဒါဆိုရင်တယ်ဒါကြောင့်မလို့ကျွန်တော်နေနေရတော့ဒါတတ်နိုင်တဲ့ဘက်ကပညာပေးတဲ့ကိစ္စကျွန်တော်တို့ကိုယ့်ကိုလုံနိုင်ခိုင်နိုင်မယ်ဆိုတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေနေနေတော့ဒါအများကြီးစူးစမ်းဆောင်ရွက်တဲ့ ਨੇ ဒီကိစ္စရှင်ပြောင်းလို့သမားတွေအခုလက်ရှိဖြစ်နေတဲ့ကိစ္စကိုတော့
ဒါပို့လို့မရအောင်ညစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။